Okay, okay. Adobe lah, wah, jadi memang susah ni. Adobe, aku pilih jadi apa? So, dulu di intro membawa lah. Ni total di jalan ni, no. Ni total, I mean, like, lah total di jalan ni, no. Nasib bawa ni lah, nunggu ni cakap kena dah tak bawa ni lah, nanti ya jom. So, dok aku lama video kah, bah video ni so lah, ro di setting pengsan ni cakap, aku jalan ni jono fan ni jono memang ro TV jah bising apa, jono fan ni so lah. Di tag gua page like and subscribe tu, tu bising no TV jah apa, cool.在的嘛嘞，明仔的 time 的 video 啊，叫了的 WWDC 2022 也 recap video 嘛，后边的 2022的 WWDC 2022 event 我那阵也发生了恩怨，都冇好，那 recap 那那里帮帮我，一路帮上那种 TVU 多嘛吧，哎呀，那那的话就那 recap video 都 OK， 哎 ，recap 叫了 recap video 叫了，第一个个一路伢一边歪头路嘛，那也他妈一路 event 就可能啥时候变没之前的都来着，第一单 video 的路不要我喏，是咯。今天搞了一路雷，没路边呢，把手机喏，对，前面是，哎，对，不，前面对面是也长尾巴，没必要，就喏，第带钱的带宝马个，阿里个电皮布是的，所以咯，阿里阿里个领域就喏，第 video 也 description 嘛，就喏差别也宝没，所以咯，第 video 没几天，一到拍 video 嘛，第 video 来记得压的，第 video 今晚到拍来压，所以咯 ，OK， 所以咯，啥家伙，他们第哈么啥看嘛，喏，么啥看，第 set up 的讲就别来表表嘛，第 set up 讲我表表看嘛，对对对，第今年都做了点呼吸，要讲完了。咖啡都喝不下来，哎，因为 video 呢都讲都比别人讲那么的。OK， 第六秒话呗，先别话了，是吧？酷个，现在你是古维系的，不会啥嘛？咪嘛，前年送的十点块了嘛，啥嘛？喏，是咯，底下嘛就喏，底把路 view 一排，咪路开来把伢，阿都没有，你爸爸回盘你敢接啊？但咪爸妈有从爸妈回盘咪你敢看，把路底 set up 了都来了啵？喏，底 set up 个来，就喏话咪咪阿说到喏啥，就喏也话个，tech set up 几家加多就喏。酷，老多年用，就是用到比哎，几十倍价嘞，就喏。然后在第三 video 的酷，老比先别讲话没。酷，我再演教我讲的了，对。啊，酷，第明年的 test setup 的啊，叫 WWDC event 直播的第三 test setup 比我喏。就喏，搞到老多些，就喏 MacBook Pro 那边，直接 MacBook Pro 酷，嘛，第一千啊，就喏，当年的 A3 的 monitor 最多拿不喏。哎，第 A3 的 monitor 叫酷，第六三年的吧，特别多的，不比特别等的个喏，是咯。就算那个长得丑了，不比特等的。没钱了吧？我得差不多。买不搞的高呢呗，把他们把路哎蒙的到，懂我说？第买嘛个，就那 FN 也哇，不离不弃哦。那比如第 script 嘛加多，第都买些的酷些的 script 都 document 都把路昆明就那第二年 life edit 开的都不一样，对不？喏，所以第下个了 WWDC 2022多event 嘛，喏 event 个了都是个格兰来了特别话比，他们都是Pacific Time 10 AM， 所以估计是半夜十点快吧，不蛮大的。所以酷个，然后在 WWDC 2022不会玩，然后就那个就是那个刚从手机加回来，不然都查完。所以酷他妈古个米干的那种直播的车，大没来我们。我连毛号不哎，这么搞的些，他说哎，白相都白相不用的，是咯，酷个 DWDC World 这种 TA 种，面不会进你家的，这种机票的不咯，是咯，都是那的微盘里干的，有那的微盘里干的，是咯 ，OK， 一般啊，我们啥的酷话没去的，是在哪里抢的不是的，是咯，哎，都是那礼拜的标语，啥礼拜的标语啊，这种，一般啥的这种，别来开吧。酷个多话喏，一般啥呢？一般啥啊啥个？或者啥 ？Behind the scene 的啥话嘞？喏，是咯 ，like， 有，哎，你讲表阿们收音，酷个 iOS 16出来喏 ，iOS 16出来起码八八来的是咯 ，Lost Screen 嘛，回家的呢，都表阿样，阿不 watch 东呢，独立都没有，或者老了样喏，watch face 表阿们 Lost Screen 嘛 ，face 表阿们样嘞，比如哎 Lost Screen 嘛，都表阿们。Watch face 对表对面 ，Lost screen 对后边图表对压的都没有。哎，讲你哦 ，Focus mode 那边来比哦，我会把哦，哎，都塞来包边。Watch face 表对都还在各种表对压的，懂吗？写一些来比哦 ，Messages I message 送的就是这种 I message 嘛，哎 ，Marcus and Red 耶 ，and Rick and Red， 哎，都 Marcus and Rick 耶 ，Ed 耶 ，and Sam 耶 ，I message 嘛发来，所以俺老板过来 I message 我底下东西都没听呢。
share ပဲ live text တွေလည်းအခုပိုကောင်းလာမယ်ပြီးတော့ဘာထပ်ဖြစ်သွားသေးလဲဆိုတော့အဲ့အဓိကအဓိကအဲ့ lock screen ကိုအဓိကသူတို့ highlight လုပ်ပြီးပြောရအောင်နော် like လုံးဝ share ကြီးဖြစ်သွားပြီအခု lock screen ကဒါပေမဲ့ device limit ကဘယ် device နဲ့ဘယ် device ကြီးပဲရှိမလဲဆိုတော့သူမပြောသွားသေးဘူးဆိုတော့ device ကြီးအားလုံးပဲရမလားဘယ်လိုပဲဖြစ်အောင်လဲတော့မသိသေးဘူးဆိုတော့အခု iOS 16ရဲ့ထွက်ပေါ်ရပါတော့ပြီးတော့ iOS 16မှာဘာကြီးကောင်းသွားလဲဆိုတော့အဓိကတော့ overall UI design တိတ်မပါဘူး messages app မှာပြောင်းသွားတယ်ပြီးတော့ notification တွေပြောင်းသွားတယ်ပြီးတော့ ပြီးတော့နည်းနည်းပါပါဟိုနည်းနည်းဒီနည်းနည်းကောင်းတယ်ပေါ့နော်အဲ့လိုအရင်ကြီး major changes တွေဘာကြီးလဲမပြောင်းပါဘူးဒါပေမဲ့watch မှာကြာတော့လေ design တွေဘာကြီးပြောင်းသွားတယ်ပြီးတော့ carplay ဘာကြီးမှာလည်းနည်းနည်းပါပါ improve ဖြစ်တယ်ပါတယ်ပေါ့နော်အဲ့လိုနည်းနည်းပါပါလေးပဲပြောသွားတယ်ပြီးတော့ဒီ iOS 16မှာကြာတော့ spatial audio ကို personalize လုပ်ရမယ်လို့ပြောတယ်ပြီးတော့ i message မှာလည်း memoji တွေအစ်စ်ပါလာမယ်လို့ပြောပါသေးတယ်တခုကောင်းတာကြာတော့ဒီဟိုမှာ notification ကို notification တွေအားလုံးအောက်ရောက်သွားတယ်ပြီးတော့ဒီအပေါ်ကဟာကြီးကြာတော့ widget လိုမျိုးဖြစ်သွားတာဆိုတော့ watch face တွေလိုမျိုးဖြစ်သွားတာဆိုတော့တစ်ချက်ဒီည developer တွေကတင်ပြီးတော့ဘယ်လိုဖြစ်မလဲဆိုတော့နောက်ထပ်ရရင်ကျွန်တော်ချက်ဆိုင်ကြည့်အောင်မယ်အဲ့တော့ follow up video တွေထပ်လုပ်အောင်နော်ပြောလို့မရအောင်အဲ့ဒီညဒီလိုပါ beta တင်ပြီးတော့လက်ဖြန်တရက်နှစ်ရက်လောက်သုံးကြည့်ပြီးတော့မှဘယ်လိုအခြေအနေရှိလဲဆိုတော့ကျွန်တော်ချက် video အတင်းနဲ့ပြန်ပြောပြပါအောင်မယ်ဆိုတော့အခု watchOS 9နဲ့ iOS 16ထွက်ပြီးတဲ့အချိန်မှာတော့ Apple Silicon ကနေဆန်လို့ရှိရင်အဖြစ်နဲ့ M2 ဆိုပြီးထွက်လာရပါတော့เนาะ M2 ကဘယ်လိုဖြစ်မလဲတော့မသိသေးဘူးအခုမှရှင်းပြနေတော့ဒါပေမဲ့ M2 က release ဆိုတာပြီးဆိုတော့ဘယ်လိုလောင်းလဲမသိဘူး5 nanometer နဲ့ထွက်မယ်တဲ့ M2 က 34GB of unified memory what the fuck ဒီညမှာ MacBookအတိထွက်သွားရပါတော့ M2 နဲ့လာမယ်ဒါမဲ့ဒီဇိုင်းကလုံးလုံးကြီးတက်တာဒီဇိုင်းကလုံးလုံးကြီးရယ် MagSafe ရဲ့အပြင်ကို adapter ဘာကြီးမှလည်းမသိ Type-C နဲ့ပေါက်တဲ့ adapter ကြီး like what the fuck ဒါမဲ့ FaceTime camera ကတော့ 1080p FaceTime camera ရသွားတယ်ဆိုတော့ MacBook Pro နဲ့အတိထွက်သွားရပါတော့ MacBook Pro ကလည်း M2 နဲ့လာမယ်ဒါမဲ့ဒီဇိုင်းကအရင်ဒီဇိုင်းပဲဖြစ်အောင်မယ် MagSafe မပါသေးဘူးM2 ကြောင့်မလို့ RAM က 24GB ထိရမယ်လို့ပြောတယ်အခု MacOS Ventura နာမည်အစ်စ်ထွက်သွားရပါတော့ Ventura နာမည်အစ်စ်နဲ့ Moderate ပြီးတော့ Ventura အစ်စ်ထွက်လာတယ်အဲ့အစ်စ်မှာက Mission Control လို့မျိုးသူက Stage Manager ဆိုပြီးနောက်တစ်ခုထပ်ပေါ်လာတယ် Stage Manager ခုနကပြသူပဲသူက Tab ပြီးအလုံး Control Center တွေကတော့ဖွင့်ရပါတော့အကုန်လုံးဘေးရောက်သွားပြီးတော့တခါတည်းဟိုလိုဖြစ်သွားတာဒီမှာ Window တွေတခါတည်းအဲ့လိုအများကြီးတုံးတဲ့သူတွေအတွက်ကြာတော့ဒီ feature တော့အသုံးဝင်မယ်တို့ထင်တယ်။ဆိုတော့အခု macOS ကြောင်းရှင်းပြပြီးရော macOS တို့ဟိုအဲ့လို ecosystem တစ်ခုအားလုံးမှာပေါ့ကွာ။ ecosystem တစ်ခုလုံးအတွက် spotlight တွေ spotlight search ကပိုကောင်းပါမယ်။ပြီးတော့လို keyword တစ်ခုချာနေတိုင်းပါးပိုင်းအောင်ပေးလို့ရဆိုတာပဲ mic မှာလို့အဲ့လောက်ဒီကောင်းပါမယ်။ပြီးတော့ safari မှာကြာတော့လည်း share tab group တွေပါရောက်လာတယ်။ share tab group ကကြာတော့ဘယ်လိုဟာလုံးရမယ်ဆိုတော့ကိုယ်တွေ share တဲ့တကယ်ချင်းတွေမှာဘယ်သူတွေကဘာ tab တွေကြီးဘယ်သူတွေကဘာ tab တွေဖွင့်လဲဆိုတော့မြင်ရအောင်နော်ဆိုတော့share ရတဲ့သူတွေရှင်းနေနေကြည့်ရတဲ့တတိထားကြပါတို့ safari လည်းတော်တော် promo လုပ်လိုက် safari လည်းတော်တော်ကောင်းလိုက်လို့ပြောအောင်ဆိုပါဆိုတော့အခု macOS အစ်စ်ထွက်ပြီးပါပြီ macOS အစ်စ်ထွက်ပြီးပါဒီမှာကြည့်ဒီ continuity camera ဆိုတာကြီးက MagSafe ကိုတုံးပြီးတော့ဘာတူဘာတူပြေးပါ MagSafe camera MagSafe ကိုတုံးပြီးတော့ Mac ရဲ့ဘယ်လိုပြောမလဲအဲ့ camera နောက်မှာကတ်လိုက်တာ ਨੇ တခါတည်း MacBook ကဖုန်းကို detect လုပ်သွားပြီတခါတည်း Face ID ဖွင့်နေတယ် iPhone ရဲ့ camera တခါတည်း detect လုပ်ပြီးတုံးသွားရတယ် like iPhone ကိုဖွင့်ဆရာတော့မလုပ်ရမ်းတွေ့ဘယ်လိုတော့ connect like ဘယ်လိုတော့ connect လုပ်တယ်မသိ Thank you for joining us and let's have a great WWDC Okay so အခု WWDC 2022ကတော့ drop ဖြစ်ပြီးတော့ပြီးသွားပါပြီဆိုတော့ခုနက iPad OS ထပ်ထွက်သွားတယ်ခိုင်ဒီကူလည်းမိခဏပြီးတယ်ခိုင်နော်ဆိုတော့ iPad OS အစ်စ်ထွက်သွားတယ် iPad OS မှာ iPad OS 16မှာလည်း Mac လို့ iPad ကို Mac လို့မျိုးလုပ်လိုက်တယ်ကွာ iPad ကို Mac လို့မျိုးလုပ်ပြီးသွားတော့ဘာတွေအစ်စ်ထွက်ပါလဲဆိုတော့ weather app ပါလာတယ်အခုမှပဲ iPad မှာ weather app ပါရပါတော့ဆိုတော့ပြီးတော့ iOS 16နဲ့ Mac OS 10ထားပါတော့အဲ Mac OS အစ်စ်ထွက်တဲ့ဟာနဲ့သူကကြားချပြီးလုပ်လိုက်တာပေါ့ iPad OS ကိုဆိုတော့အဲ့လည်းမဆိုးပြောရမယ် spotlight ပြီးတဲ့အားလုံးအဲ့လို across all the device ecosystem ရရပေါ့ဗျာဆိုတော့ဒါပါပဲ WWDC ကဒီနှစ် WWDC ကလေးသိမ့်မပေါ်တော့မလေးပေါ်ပြီးတော့ဟိုမှာပြီးသွားတယ်20တနင်္လာ20မှာပြီးအခါနဲ့ event တွေဆို12ခွဲလောက်ဆိုပြီးပြီလေးပေါ်လို့ဒီပေါ်လို့ပြီးပြီပေါ့ဗျာဆိုတော့အခုဒီနှစ်ကကြတော့ OS တွေထုတ်တာနည်းနည်းများပြီးတော့ product launch တွေပါတော့အဲနည်းနည်းကြာသွားရပေါ့နော်ဆိုတော့ okay
တကယ်ရင်ချက်စကားပြန်ပြောပြီးတော့နည်းပါးပါးပြောပြမယ် rap talk လေးချက်ပြောတာပေါ့ဆိုတော့အခုဟာပွဲပြီးတော့တနာရီလောက်ပဲရှိသေးတယ်တနာရီဟိုနိုင်ဝက်လောက်ပဲရှိပါတော့เนาะမှာ beta profile download ရပြီဆိုတော့iOS 16 တော့တစ်ချက်ဟာလုပ်လောက်မယ် download လောက်မရှုပ်တယ်နှစ်တိုင်းနှစ်တိုင်းကျွန်တော်ကဒီအဲ iOS အသစ်ထွက်ရင်ပေါ့เนาะအများအားဖြင့်ဒီ beta profile down ဖြစ်တယ်အခုတော့ down လို့ရသွားပြီပါဆိုအရင်မနစ်က iOS 15တော့ဆိုရင်တစ်ခွဲလောက်ကပွဲပြီးအဟွာလောက်မှရတယ် like 3နာရီ3နာရီခွဲလောက်မှရတယ်အဲ့တော့မှ down လို့ရတယ်ဆိုတော့အခုဒီနှစ်ကတော့တော်တော်မြန်တယ်ပြောရမယ် so nice okay ဒီမှာ focus meet လာတော့မသိဘူးဟွာဟိုကဝင်သွားပြီ profile ဝင်သွားပြီဆိုတော့ nice install ရတော့တစ်ခါတယ်ဟိုတော့ 11 Pro မှာ 5.6K တော့5.6K တော့ damn ဆိုတော့အခုဒီမှာ iOS 16 developer beta ကတော့လက်ရှိ download ရနေပြီပေါ့နော်ဒါပေမဲ့ phone storage မှာ generate တော့ phone storage တစ်ချက်ရှင်းလောက်မယ် okay ဆိုတော့ storage လက်ရှင်းပြီးသွားပြီဆိုတော့ဒီမှာရသွားပြီဆိုတော့ okay app requested ဖြစ်သွားပြီ app requested ဖြစ်သွားပြီဆိုတော့ဟိုပဲဒီကောင်ကို 5GB ကိုတညာရင်းနဲ့အပီ down အောင်စောင့်ရမယ်ဒါပါပဲ app request ကတော်သေးတယ်ဒီခေါက်ဒီ beta profile down လုပ်ချိန်မှာ server မကြခင်ပေါ့နော် server မကြခင်ဒီကောင် download ရလိုက်လို့တော်သေးတယ်ဒီကျွန်တော်ဒီရုံသွားတဲ့ live တွေအလို full time show ရသွားတာဘာရဲ့ညာရဲ့ကျွန်တော် app တွေမလုပ်ပေးရသေးဘူးဆိုတော့အဲ့ topic တွေကကျတော့နောက်ထပ် floor တစ်ခုမှာတင်ဖို့အတွက် topic အခုနေနဲ့ကျွန်တော်ထပ်ဆူလာပါအောင်ဆိုတော့ okay ဒီနေ့ဒီ vlog ကြီးစုပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်လည်းအရှင်နေပြီ coffee နောက်ခွဲတော့တောက်ရှင်နေတောက်လိုက်အောင်မယ်ဆိုတော့ okay ဒီနေ့ဒီ video တော့ပါပဲနောက်ထပ် video နဲ့ပါပြန်ကြည့်ကြတော့ပေါ့Bye-bye. Coming in, yeah. Flex, I just wanna win, yeah. LA BB, who we running with, yeah. 2-2-3-3, I'm on 10-8.